ကျွန်တော်တို့ရဲ့မိခင်တွေကလည်းကျွန်တော်တို့ကိုအဲ့လိုပုံစံနဲ့ပါလုပ်ခဲ့တာလဲကိုဝန်လွယ်ခဲ့တာဟုတ်လားဒီတိုင်းပဲကိုဝန်လွယ်ရင်းနဲ့ကိုဝန်ရစ်လာပြီးဆိုရင်ပို့ပြီးတော့သူရဲ့ဟုတ်လားလေးလံမှုတွေဖြစ်လာတယ်မိခင်အားရင်တွေကဘာဖြစ်လာလဲချင်းနေလာတယ်အဲ့လိုပဲကျွန်တော်တို့ကိုအသက်နဲ့ရင်းမတော့ကျွန်တော်တို့ရဲ့မိခင်တွေကကျွန်တော်တို့ကိုဘာလုပ်ခဲ့လဲဝေးခွာပေးခဲ့တယ်အဲ့ဒါကိုကျမ်းတော်များကုရ်အာန်ထဲမှာဗာပြောတယ်လေဝဟနန်အလာဝဟနင်ဝဟနန်အလာဝဟနင်နော်တကလစ်ပတ်တကလစ်ဆိုတာဒုက္ခပေါ်မှာဒုက္ခတွေနဲ့ကျွန်တော်တို့ကိုအမေကဘာလုပ်ခဲ့တာလဲကိုဝန်လွယ်ခဲ့တာအဲ့တော့မွေးလိုက်ရင်လေသဘောပေါက်တယ်ဟုတ်လားမိခင်တယောက်ကခလေးမွေးလိုက်တဲ့ဆိုရင်အဲ့ဒီရဲ့နာကျင်မှုဆိုတာအခြားဘယ်နာကျင်မှုနဲ့မှဟုတ်လားသူအစားထိုးလို့ရမှာမဟုတ်အဲ့လိုနာကျင်မှုတွေနဲ့အချို့အသက်ပါသွားတယ်ဝဖီဆာလူဟူဖီအာမိုင်မွေးလာပြီးတော့ပြီးသွားလားမွေးလာပြီးတဲ့နောက်ပိုင်းမှာလဲဒီကနေ့ကျွန်တော်တို့ကိုနှုတ်တိုက်ကြွေးကြတယ်ဟုတ်လားအများအားဖြင့်ကျွန်တော်တို့နှစ်တာလောက်မိခင်ကကျွန်တော်တို့ကိုနှုတ်တိုက်ကြွေးတယ်ဆိုရင်သူစားကျင်တာတွေစားလို့မရဘူးအမေတွေကိုကျွန်တော်တို့စဉ်းစားဒီကိုဝန်ဆောင်ကာလတစ်လျှောက်လုံးမှာလဲအစားတောက်အများကြီးသူမလုပ်ခဲ့လဲဒုက္ခခံခဲ့ရတယ်အခုမွေးလိုက်ပြီးအဲ့ဒီနောက်ပိုင်းမှာလဲငါဒါလေးစားလိုက်ရင်ငါသားအတွက်ဘာဆိုးကျိုးတွေဖြစ်သွားမလဲငါကလေးအတွက်ဒီနို့မှာဘာဆိုးကျိုးတွေဖြစ်သွားမလဲအဲ့ဒါကိုစဉ်းစားမလို့နှုတ်တိုက်တဲ့တက်တာမှလည်းမိခင်ကဟာလာကျွန်တော်တို့တက်ကိုပဲစဉ်းစားမလို့သူ့ကိုသူဘာလို့ လဲသတိရတယ်သူ့ရဲ့စန္ဒာတွေကိုသူဘာလို့ခဲ့လဲသတိခဲ့တယ်အဲ့တော့အဲ့ဒီမိဘတွေတဲ့အဲ့ဒီမိဘတွေနဲ့ပတ်သက်မလို့အမေရှင်သရာအလ္လာဟ်ကဝဝဆွိုင်းနလ်အင်ဆာနာတော်ပဲခိုင်မာမှုနဲ့အလောရှင်မြတ်ကကျွန်တော်တို့ကိုဘာလို့လဲသတိပေးနေတယ်အနစ်ကူလီဝါလီဝါလီဒိုင်အသင်တို့အနေနဲ့မိမိတို့ရဲ့မိဘနှစ်ပါးရဲ့ဂျေဇုကိုတည်တတ်ပါဂျေဇုကိုဘာလို့ပါတည်တတ်ပါလေးစားတဲ့သာနာညီတော်မိတ်ဆွေပေါင်းတို့ခင်ဗျာဒီကနေ့ဟောလာကျွန်တော်တို့ပတ်ဝန်းကျင်ကိုလေ့လာလိုက်ကျွန်တော်တို့ဘုရုကိုကျေးဇူးကမ်းတယ်လို့မေးနံပါတ်1ကျွန်တော်တို့မိဘတွေကိုပဲကျွန်တော်တို့မလုပ်နေကြလဲကျေးဇူးကမ်းနေကြတယ်ကျေးဇူးကမ်းနေကြတယ်ဒီဘက်ခင်မှာပိုကတော့ကျွန်တော်တို့တွေ့ရမိသားစုတိုင်းကိုလေ့လာကြည့်လိုက်အဲ့ဒါလို့သိုးသွန်းတဲ့သားသမီးတွေကြောင့်မိခင်တွေဖခင်တွေမျက်ရည်ဆက်လက်နဲ့သူတို့ဘာတွေကြားနေကြလဲမျက်ရည်တွေကြားနေကြတယ်ဒီကနေ့ကျွန်တော်တို့ကအကောင်းဆုံးသူတို့ကိုဆက်ဆံရမှာဟာဒီသ်တော်ထဲမှာကျွန်တော်အရင်ကလည်းပြောမှုတယ်တမန်တော်မြတ်ကြီးမုဟမ္မဒ်မုစတဖာဆလ္လာလဟ်အလัยဟိဝါစလမ်ကိုမေးတယ်လောကမှာကျွန်တော်အနေနဲ့အကောင်းဆုံးပုံစံနဲ့ဆက်ဆံမှုအတွက်ထိုက်တင်တဲ့သူကဘယ်သူလဲကျွန်တော်ရဲ့အဲ့တော့တမန်တော်မြတ်ဆောဆန်ကဘာပြောလဲအွမ်မူကာမင်းအကောင်းဆုံးဆက်ဆံရမယ့်သူကဘယ်သူပဲလဲနင်းရဲ့အမိပဲဆက်ပတော်မေးတယ်ပြီးရင်ကောတမန်တော်ပြောတဲ့အွမ်မူကာအတင်းရဲ့အမိပဲနောက်တစ်ချိန်ထပ်ပြောတယ်အဲ့ဒီချိန်မှာလဲတမန်တော်ပြောတဲ့အွမ်မူကာအတင်းရဲ့အမိပဲသရုတ်တာအချိန်မှာဘာပြောလဲအဘူကအတင်းရဲ့အဖေဘယ်သူလဲအတင်းရဲ့အဖေဒီကနေ့ကျွန်တော်တို့လေ့လာလိုက်လောကမှာကျွန်တော်အနိုင်ဆုံးအနိုင်အကျင့်ဆုံးကဘယ်သူပဲလဲကျွန်တော်အမေပဲကျွန်တော်အမေကိုကျွန်တော်တို့ကောင်းကောင်းကျွန်တော်တို့ဘာလို့လဲအနိုင်ကျင့်တယ်အဲ့တော့ဘာကြောင့်အဲ့လိုပြောရတာလဲအခုနအမေကကျွန်တော်တို့ကိုကိုယ်လွယ်တဲ့အချိန်မှာတော်တော်ကြီးကျယ်တဲ့ဒုက္ခကိုခံခဲ့တယ်ဝေးပွားတဲ့အချိန်မှာတော်တော်ကြီးကျယ်တဲ့ဒုက္ခကိုခံခဲ့တယ်ဒီတိုင်းမဲ့ကျွန်တော်တို့ကိုနှုတ်တိုက်ကြည့်တဲ့အခါမှာလဲတော်တော်ကြီးကျယ်တဲ့ဒုက္ခတွေကိုသူဘာလို့ခဲ့လဲခံယူခဲ့တယ်အဲ့ဒီအမေကကျွန်တော်တို့ရဲ့ဆက်ဆံမှုကိုအကောင်းဆုံးဟာလာခံတိုက်တဲ့အမေဒီကနေ့ကျွန်တော်အနိုင်ဆုံးကအဲ့ဒီအမေပဲကျွန်တော်စိတ်ဆင်းရဲအောင်လုပ်နေတာလဲအဲ့ဒီအမေပဲဒီနေ့ကျွန်တော်အမေရဲ့ဘာဖြစ်နေဟာလာမျက်ရည်တွေနေ့စဉ်နဲ့ညမပြတ်ကြနေရတာလဲကျွန်တော်ကြောင့်ကျွန်တော်ရဲ့ဆက်ဆံမှုတွေကြောင့်ကျွန်တော်ရဲ့ဆိုးသွမ်းမှုကြောင့်ကျွန်တော်ရဲ့မိုက်မဲမှုကြောင့်ကျွန်တော်တို့ရဲ့မိုက်မဲမှုကြောင့်လေးစားတဲ့တာနာညီတော်မိတ်ဆွေပေါင်းတို့ခင်ဗျာဒီတိုင်းပဲဖခင်ဆိုတာကလည်းကျွန်တော်တို့တတ်သူရဲ့ဘဝကိုဒီကနေ့ကျွန်တော်ကောင်းစားနေတယ်ဟောလာကျွန်တော်အဆင်ပြေနေတယ်ဒီဖခင်သူ့ရဲ့ဟောလာခန္ဓာကိုယ်ကိုကျွန်တော်